ပြားရစိတ်မဆိုးပါနဲ့ကျွန်တော်ကောင်မလေးနဲ့တူတူ stream မှာဖြစ်ပါရဲ့เนาะအဲ့ဒီတော့အားလုံးပဲနားလည်ပြီးပါ Okay A few moments later အဲ့မှာကိုအောင်ဖြိုးကြော်ရဲမင်္ဂလာပါဗျအာတန်လေးထွက်ခိုင်းလိုက်တဲ့ရှက်နေတာညီကိုရဲ့ရှက်နေတာဒီချိန်ရောက်မရသေးခဏလေးရှက်နေတာရှက်နေတာနောက်တော့တစ်နှစ်လောက်မှသူထွက်မလားမသိဘူးသလား What ရှက်တယ်လို့သိတော့ဒီရှက်နေတာတော်တယ်နည်းနည်းလောက်တယ်လေးဟိုစနိုက်ပါတစ်ချက်ထရင်တစ်ချက်ဘယ်ဘက်ပါလို့အဝပေးမှာဟုတ်ပြီနော်ချိန်ပါလားဟယ်လိုမောင်ရေးပြတ်ကုန်ပြီဒါဆက်ဝါလုပ်နေတာကွာပြည်ယူလေးကကပါတကင်းရော့လေးပြတ်ချပေးရနော်ကျွန်တော်မျောနေမတက်သွားရသလားဘရောင်းထိတာလေတစ်ချက်ထွက်တော့ပါနော်ပေါ့တိတ်မပြောလားတိတ်မပြောတိတ်မပြောဖတ်ဆိုရနဲ့ဘွတ်အိုက်ကွက်တယ်တဲ့လား Sorry တဲ့ရေကိုနန်းရေတွေရမ်းဖြစ်နေ Sorry ပြလာပြလာရပြလာThank you. ဟောလာ။ဟောလာဗျာ။တိရတိရ။ဘောတော့တော့ဘောကတော့လာလာလာ။အောက်အောင်တော့။ဟိုဒီဘောကတော့အဘောကပြေးတော့နော်အနီမီ။အောက်ကောင်နေအောက်ကောင်နေခေါင်းမှန်ထားရမထွက်။ Okay okay okay. ဟိုနောကောင်အဲ့မျော်တဲ့ကောင်လည်းနည်းနည်းတော့နည်းနည်းပဲဗျ။Nice. Oh, yeah, now la, shit la. Are na na. Ha! EMA le yo yi. EMA le yo yi. So wo. Ai game ma EMA le thap bi ya. Ha, bro, nya ba ma orgi ne. Orgi. Orgi ko dei wi. Oh, bro, dia yu, dia yu. Dia yu kan maw lu yo yi. Oh, bro, nyi le wa ko ta ku pya ma no. Khana le khana. ไอ้ซองนี่15สักกันสัวเนี่ยญาบ่ถั่วปีโอ้สไปเดอร์ใช่ป่ะใช่ๆไอ้สไปเดอร์ถั่วปียังซอสไปแล้วปีอ่ะมั้ยญาๆๆดีตะเป็นอยากอ่ะใช่นี่โคมีซวยวันๆบรอแถลงเนาะ3ดาวก็เอาเนาะอย่าละซวยละซวยละซวยโอ้ยูนะก็ตกไปแล้วนะก็ไอ้เป๋นมาไม่ตีมึงโอ้ไม่ใช่แต่ก็ไม่ละซวยละซวยละบรอLast one. Boy, hit that, Nii. Nice. Come on. Come on. Come on. Okay, I'll be there if you are here. Jesus, I'll be there if you are here. If you are here, I'll be there.လေရဲ့ live stream လေးကိုကြိုင်နေတဲ့ညီကိုရှိခဲ့ရင်လေလမလီသေးလေးနဲ့နေရွာပြီးခဲ့ပါဦးဗျာ။တော့အားလုံးပဲ